โอเคดังนั้นเราเป็นเมืองลาวครับเนี่ยเออจะพูดกับมิจิโร่กูจันโอบาจังลีลาเป็นเมืองสุรุสิงจันโอรู้พวกเดิมมาภาษาไม่ชิวเนาะภาษาไม่ชิวจันโอได้ไหมจันโอนั่งเจ้าพงโคจันเลยบ่เนาะนั่งเจ้าพงโคจันยามาบีอันนี้ไทยหูไทยหูเลยไทยกันในสิงคโปร์กูมาเลกันในสิงคโปร์กูไทยกันในมาเลกูซาดิบี ไทยอันนี้อยู่ว่าสิบวันเนาะอเมริกาวันเนาะสวีเดนวันเนาะซาดิบีนั่งเจ้าพงศ์ที่โคจันในสุรุสิงจันโอรู้กับพงศ์นั้นมาเลยภาษาไม่ชิวเนาะภาษาไม่ชิวก็ขนาดพิวพกโคจันในสุรุสิงไอ้ด้านนั้นก็ในจันโอรู้ขอรู้ยาวเราเรียนดีดีสิเดี๋ยวเนาะไอ้รูปไอ้รูปเราบอกด้วยจันโอรู้ก็ดอลลาร์ต้องดอลลาร์พี่ต้องเนี่ยวันเนาะทั่วไปเป็นเช่นเดียวเนาะไอ้ต้องดอลลาร์วันจันโอรู้พิวรู้ยามาพี่บาร์เนี่ยนั่งอะไรวันเนาะไอ้เนี่ยนั่งอ
ဝေရောကြော်ကြော်လောက်ရှိတယ်ပေါ့နော်ရှိတဲ့ကကြတော့ကျွန်တော်တို့ကအဲနိုင်ငံသားတွေဖုန်းခေါ်မယ်ဆိုရင်နိုင်ငံလိုက်ကျွန်တော်တို့ကအဲ3ဒေါ်လာဝိုးကိုခဏတစ်ဖြစ်ပေါ့နော်အရေးကြီးစကားပြောဖို့အတွက်ပြောလို့ရတာပေါ့နော်အဲဒီ software လေးကိုကျွန်တော်မိတ်ဆွေတို့ကိုမျှဝေပေးမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့နိုင်ငံသားဖုန်းတွေကိုကျွန်တော်တို့အလဲကားခွန်မယ်ပေါ့နော်အလဲကားခွန်မယ်ဆိုရင်မိတ်ဆွေတို့ဖုန်းမှာမိတ်ဆွေဖုန်းမှာပတ်စံမရှိဘူးဆိုပေမဲ့ internet ဆက်မတော့ရှိရမယ်ဒါမှမဟုတ်လဲ wifi ရှိရမှာပေါ့နော်မိတ်ဆွေရဲ့ဖုန်းပတ်ဝန်းကျင်မှာ wifi ရှိရမှာပေါ့နော်ရှိမယ်ဆိုလို့ဆိုရင်အဲဒီ software လေးကိုဒေါင်းလိုက်ပါဒေါင်းပြီးရတယ်မိတ်ဆွေအဲနိုင်ငံသားဖုန်းကိုခဏတစ်ဖြုတ်ဖုန်းခေါ်လို့ရပြီပေါ့နော်ဒါပတ်စံမရှိတဲ့အချိန်အဲလောက်ရမယ်နီးဖြစ်ပါတယ်ဒါဆိုရင်ကျွန်တော်နိုင်ငံသားဖုန်းကိုဖုန်းခေါ်ခြင်းနဲ့ဆိုရင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုရင် Play Store ဖွင့်လိုက်ပါတော့ Wi-Fi နဲ့ချိတ်ပြီးတော့ဖြစ်ဖြစ်ကိုဖုန်းကလည်း Internet ချိတ်ထားတယ် Internet ဆက်မှတ်ထားတယ်ဒါပေမဲ့ပတ်စံတော့မရှိတော့ဘူးပေါ့နော်တလက်ဆက်မှတ်ထားတဲ့ပုဂ္ဂိုလ်တွေပေါ့နော်အဲ့လိုတွေရှိပါတယ်အဲ Package တွေနဲ့ဆက်မှတ်ထားတဲ့ပုဂ္ဂိုလ်တွေရှိတယ်ပေါ့နော်အဲ့လိုမျိုးပုဂ္ဂိုလ်တွေ Wi-Fi ချိတ်တဲ့ပုဂ္ဂိုလ်တွေဆိုရင်ကျွန်တော်နိုင်ငံသားကိုဖုန်းခေါ်ဖို့အတွက်ကျွန်တော်တို့ကဘာလုပ်ရမလဲဆိုရင် Software တစ်ခုကိုတောင်းအောင်ဖြစ်ပါတယ်ဒါဆိုရင်ကျွန်တော် Play Store ဖွင့်လိုက်မယ်နော် Play Store ဖွင့်သွားရင် Play Store ရဲ့စာပေါက်လေးကိုကျွန်တော်တို့ကဒီနေရာလေးကိုတစ်ချက်နှိပ်လိုက်ပါနေပါကျွန်တော်တို့ကနိုင်ငံသားကိုဖုန်းခေါ်มาဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကအဲနိုင်ငံတကာကိုကျွန်တော်တို့ကဘယ်လိုခေါ်လဲဆိုရင် international လို့ခေါ်တယ်ပေါ့နော် INTER ဆိုတာက inter INATIONA ဆိုတာက international ပေါ့နော်အဲနိုင်ငံတကာဆိုရင် international လို့ခေါ်ပါတယ်အဲ national ဆိုတာကအမျိုးသားပေါ့နော် international ဆိုတာကနိုင်ငံတကာဖြစ်သွားပါတယ်အဲနိုင်ငံတကာကိုခေါ်มาဖြစ်တဲ့အတွက်ကြောင့် CALL ကိုပေါ့နော်ဒါနိုင်ငံတကာကိုဖုန်းခေါ်မယ်အဲဘယ်လိုခေါ်လဲဆိုရင် free application ပေါ့နော်ဒီလိုအဲ့လို international call လို့ကျွန်တော်နှိပ်လိုက်တာ ਨੇ ကျွန်တော်တို့ဒီမှာ international call free application ဆိုတာဖြစ်လာတယ်ပေါ့နော်ဒါအတိအပယ်ကတော့ကျွန်တော်တို့နိုင်ငံတကာကိုကျွန်တော်တို့ကဖုန်းခေါ်မယ်ဘယ်လိုခေါ်လဲဆိုရင် free ဆိုတာအလဲကားခေါ်မယ်ပေါ့နော်အလဲကားခေါ်ပါမယ်တဲ့ဘယ်လိုခေါ်မယ်ဆိုရင် application အကူညီနေပေါ့နော်ဒါဆိုရင်ကျွန်တော်တို့ကအဲ့ဒီ software လေးကိုဒေါင်းလာဖြစ်ပါတယ်အဲဒါဆိုရင် international call နိုင်ငံတကာကိုဖုန်းခေါ်မယ်free အလဲက application အကူနဲ့ခေါ်မယ်ပေါ့နော် international call free application ဆိုတဲ့နေရာလေးကိုကျွန်တော်တို့ပေါ်လာမှာပေါ့နော်ပေါ်လာရင်အဲ့နေရာလေးကိုတစ်ချက်နှိပ်လိုက်ပါဟုတ်ကဲ့တစ်ချက်နှိပ်လိုက်ပြီဆိုရင်ဒီလိုမျိုးလေး software တွေပေါ်လာပေါ့နော်ပေါ်လာပြီဆိုရင်ကျွန်တော်တို့အများကြီးရှိရတဲ့ထဲမှာကျွန်တော်ကတော့အခု2021ပေါ့နော်နောက်ဆုံးပေါ်လေးကိုကျွန်တော်တို့ကဒေါင်းလာဖြစ်ပါတယ်အဲ2021ဆိုတဲ့ဟာလေးပေါ့နော်အဲ့နောက်ဆုံးပေါ်လေးကိုတစ်ချက်နှိပ်လိုက်ပေါ့နော်တစ်ချက်နှိပ်လိုက်တဲ့ခါကျတော့သူကတော့ MB အဖြစ် 24 MB ရှိရခင်ဗျဒေါင်းရင်တိတ်မကြပါဘူး wifi နဲ့ဒေါင်းရင်ခဏလေးပဲပေါ့နော်ဟုတ်ကဲ့ဒေါင်းတဲ့ပုံစံတွေက1 million ကျော်ရှိတယ်ပေါ့နော်တန်းကျော်ရှိတယ်ပေါ့နော်ဒီ software ကိုအသုံးပြုကြတာဖြစ်ပါတယ်ဟုတ်ကဲ့ဒါလေးကိုမိတ်ဆွေတို့ကဒေါင်းလိုက်ပေါ့နော်ဒေါင်းသွားရင်ကျွန်တော်တို့အသုံးပြုမှာဖြစ်ပါတယ်အသုံးပြုလေးကိုကျွန်တော်ပြမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့အဲ့ဒါလေးက $3ပေးတယ်လို့ပုံစံကြားတယ်ပေါ့နော်ဟုတ်ကဲ့ဒါကျွန်တော်ဒေါင်းဝိုင်းပေါ့နော်ကြာမှာဆိုလို့ကျွန်တော်ဂျူဒေါင်းလာတာဖြစ်ပါတယ်ဒေါင်းဝိုင်းဆိုတော့ကျွန်တော်ဒုစားကိုဖွင့်ပါပေါ့နော်ဖွင့်မယ်ဆိုတော့ကျွန်တော်အိမ်ပြန်ပြီးတော့ကျွန်တော်ဖွင့်မယ်ခင်ဗျအော်ကဖုန်းအိမ်ပြန်လိုက်မယ်အိမ်ပြန်ပြီးသွားရင် home key ပေါ့နော် home key ကိုလည်းထွက်လိုက်မယ်ထွက်သွားရင် software နံပါတ်ဒါလေးပေါ့နော်ဒီမှာဒါလေးဖြစ်ပါတယ်ဒီမှာ ROLLA ရူလာလို့ဖြစ်တယ်ပေါ့ YOLLA ရူလာဖြစ်တယ်ပေါ့နော်အဲဒီမှာ software ကိုကျွန်တော်ပြပါမယ်အဲဒီမှာအဲဒီမှာနော် YOLLA ရူလာပေါ့နော် software နံပါတ်ကရူလာဖြစ်တယ်ပေါ့နော် YOLLA ရူလာဟုတ်ပြီနော်ဒါဆိုရင်ကျွန်တော်အဲ့ software လေးကိုဒီမှာနော် YOLLA ရိုးလာပေါ့နော်မဖွင့်ရသေးဘူးခင်ဗျအဲ့ဒါလေးကိုကျွန်တော်ကိုယ်စာဖွင့်ပါနော်ဟုတ်ကဲ့အဲ့ဒါလေးကိုဖွင့်လိုက်ပြီဖွင့်ပြီးပါရင် roller ဆိုတဲ့ application လေးကဘယ်လိုတောင်းရမလဲပေါ့နော် recon to roller ဟုတ်ကဲ့အဲ့လိုပြပါယူစင်ကျွန်တော်တို့ကဒီမှာ asset and continue ဆိုတာရှိတယ်ပေါ့နော်ဆက်ပြီးတော့လုပ်ဖို့အတွက်ဒါကျွန်တော်တို့ဒီ asset လေးတွေဟိုအပြောက်ဖြူဆက်လေးတွေပေါ့နော်အဲ့ဒါလေးကိုပြည့်သွားအောင်ကျွန်တော်လက်လေးနဲ့တွန်းပေးလိုက်ခင်ဗျတစ်ချက်တွန်းပေးလိုက်မယ်ဟောဒါ take for free ဟုတ်ကဲ့နောက်တစ်ချက်ထပ်တွန်းလိုက်မယ်ဒါတော့ rechain mobile အဲဖုန်းချင်းတဲ့ခါကျရင်မိုဘိုင်းပေါ့နော်မိုဘိုင်းချင်းဖို့အတွက်ဖြစ်ပါတယ်နောက်တစ်ချက်ထပ်တွန်းလိုက်မယ်ဒါဆိုရင်ကျွန်တော်တို့စာအိတ်တွေရောက်တယ်ပေါ့နော်သူပြတာပေါ့နော် friendship it profit တဲ့ပဲ $3ပေါ့နော်ဒီမှာသူပြတာ $3ဖြစ်ပါတယ်အ
$3 payment ဘောနော်ဒီဆော့ဝဲပေးတဲ့$3ဘောနော် $3 payment ဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့နောက်တစ်ချက်ထပ်တွန်းလိုက်မယ်နော်ထပ်တွန်းလိုက်တာအကုန်ကြီးမရှိကြဘူးနော် Hat is other တဲ့ဟောလို့ ecat နဲ့ baby ဘောနော် baby ကနေထည့်ပြန်ထည့်လို့ဥစ္စာကုန်ရရင် $3ကဝင် baby ရရင်ထည့်လို့သုံးလို့ရတယ်ဘောနော် $3ကတော့အလေကားပေးမှဖြစ်တယ်ဘောနော်အဲ့ဒါပြီးသွားရင်အကုန်ကြီးထပ်တွန်းဖို့မရှိကြဘူးဆိုရင်ကျွန်တော်တို့ဒီနေရာမှာ asset and continue ဆိုတဲ့ဒီအပြာခံလေးကိုပြာတန်းလေးကိုနှိပ်လိုက်ဘောနော်ဟုတ်ကဲ့အဲ့ဒါလေးကိုနှိပ်လိုက်မယ်နှိပ်ပြီးသားကျွန်တော်အလိုးဆိုတာလေးကိုခွင့်ပြုတယ်ခွင့်လွှတ်တယ်ဆိုတော့အလိုးလေးကိုနှိပ်ပြီးလိုက်ပါတော့အလိုးလေးနှိပ်ပြီးသားပြင်ကျွန်တော်တို့ဒီ software ကကျွန်တော်တို့ဖုန်းနံပါတ်တွေကိုအသုံးပြုမယ်ပေါ့နော်အသုံးပြုမယ်ဆိုတော့အလိုးလေးကိုနှိပ်ပြီးလိုက်ပါဒါဆိုရင်ကျွန်တော်တို့ဖုန်းနံပါတ်တွေကိုအသုံးပြုမယ်ပေါ့နော်ဒါကျွန်တော်ကထိုင်းတဲ့ကမ္ဘာနေတဲ့ကြောင့် Thailand လို့ပေါ်တာပေါ့နော်အဲ Thailand လို့ပေါ်တာကြတော့ကျွန်တော်ဖုန်းနံပါတ်ထည့်ပေးရမှာခင်ဗျာဒီမှာမြန်မာညမာပြည်မှာအသုံးပြုတယ်မလေးမှာအသုံးပြုတယ်စင်ကာပူမှာအသုံးပြုတယ်ပေါ့နော်စာတီးပြေဆွီဒင်မှာအသုံးပြုတယ် USA မှာအသုံးပြုတယ်ဘယ်လိုပဲအသုံးပြုတော့ပြုပေါ့နော်အသုံးပြုတဲ့ပုံကဒီမှာကိုယ်နံပါတ်ရှိရမှာပေါ့နော်ကျွန်တော်တို့ကတကယ်လို့ညမာပြည်မှာဆိုရင်တို့ဒီနေရာလေးကိုပြောင်းကျင်တယ်ဆိုထိုင်းလန်းနေရာကိုတစ်ချက်နှိပ်လိုက်ပါနှိပ်ပြီးသွားရင်ကျွန်တော်တို့ညမာပြည်ဖုန်းနံပါတ်ဆိုရင်ကျွန်တော်တို့ညမာကိုရှာလိုက်ပေါ့နော်အဲညမာရှိလားမရှိလားကျွန်တော်ချက်ကြည့်လိုက်မှာခင်ဗျညမာဆိုတော့ Amnesia တော့နော်ဟုတ်ကဲ့ဟုတ်ကဲ့ဒီမှာညီမဘာမှရှိပါတယ်ဆိုရင်ကြာမလို့ဘူးเนาะအဲညီမဘာမှပေါင်း95ဆိုတော့ရှိတယ်เนาะအဲညီမရဲ့ကုန်းနံပါတ်ဒါဆိုရင်ညီမဘာမှပေါင်း95ဖြစ်သွားပြီเนาะဒါဆိုရင်ညီမဘီယာပုဂ္ဂိုလ်ဆိုရင်ညီမဘီယာဖုန်းနံပါတ်လေးဒီမှာရိုက်ထည့်လိုက်ပါဘောเนาะဟုတ်ကဲ့ကျွန်တော်ထိုင်းမှာဖြစ်တဲ့ကြောင့်ထိုင်းဖုန်းနဲ့လုံးပါပြပါတယ်တခြားသောနိုင်ငံတွေလည်းထည့်လို့ရတယ်ဘောเนาะဒါညီမနိုင်ငံကုန်းနံပါတ်ဖြစ်ပါတယ်95ဒီမှာညီမဖုန်းနံပါတ်ထည့်ရင်300လုံးပြုတ်လိုက်ပါဘောเนาะအဲဒီမှာကျွန်တော်ထိုင်းလန်းပြန်ပြောင်းလို့ထိုင်းဖုန်းနံပါတ်နဲ့ပြပါမယ်ကျွန်တော်ထိုင်းမှာရှိနေတာဖြစ်တဲ့ကြောင့်ထိုင်းဖုန်းနံပါတ်နဲ့ပြပါမယ်NGKNOPSURST โอเคมาไทยแลนด์ป่ะเนาะไทยแลนด์อปอง66เลยป่ะเนาะไอ้ไทยแลนด์อปอง66เลยโหนึกไล่ป่ะไทยแลนด์งาส่วนมะลีส่วนเลยมะลีนัมเบอร์ป่ะเนาะถ้าส่วนอปอง66นึกอยู่ว่าเนี่ยเราโทรนัมเบอร์ของเราเช็คจี้ไล่มาครับเนี่ยเราโทรนัมเบอร์ของเราเช็คชูไล่มั้ยဖုန်းနံပါတ်ကိုချက်ကြည့်လိုက်တဲ့ခါကျတော့ဖုန်းနံပါတ်ကဖုန်းနံပါတ်ကကျွန်တော်ဖုန်းနံပါတ်ကိုကျွန်တော်ထည့်ထားပါတယ်ခဏလေးပါ my want to go why my ဟုတ်ကဲ့ဒါဆိုရင်ဒီမှာကျွန်တော်ဖုန်းနံပါတ်ပေါ့နော်အဲကျွန်တော်ဖုန်းနံပါတ်ကိုကျွန်တော်ချက်ကော်ပြူလိုက်မယ်โอเคအဲ့ဒါလေးကိုကျွန်တော် copy ယူလိုက်ပါเนาะကျွန်တော်ဖုန်းနံပါတ်ကိုကျွန်တော် copy ယူလိုက်ပြီယူသွားရင်ကျွန်တော်ခုနက software ကိုပြန်ဖွင့်မယ်အဲခုန software လေးပြန်ဖွင့်မယ် roller ဆိုတဲ့ software ပေါ့เนาะအဲ့မှာကျွန်တော်ဖုန်းနံပါတ်ကိုကျွန်တော်ချလိုက်မှာခင်ဗျ PSD ပါနဲ့ကျွန်တော်ချလိုက်မှာเนาะ copy ကူးပါတဲ့အတွက်ကြောင့်ပြီးသွားရင်ကျွန်တော်ဒီမှာ3ညတလုံးကိုကျွန်တော်ဖြုတ်လိုက်ပါမယ်ခင်ဗျအဲ့မှာ3ညတလုံးကိုဖြုတ်လိုက်မယ်ဖြုတ်သွားရင်ကျွန်တော်အောက်က verify လုပ်မယ်ပေါ့เนาะ verify ဆိုတာဆက်သွယ်လိုက်မယ်ပေါ့เนาะအဲ့ verify လေးကိုကျွန်တော်လုပ်လိုက်ရင်ဒါကျွန်တော်ကို verify code number ပို့มาဖြစ်ပါတယ်we were send a verifying code or make a call to တဲ့ဒီဖုန်းလည်းဖုန်းခုလည်းသူခေါ်လာရင်ခေါ်လာမှာပေါ့နော်မခေါ်လာရင်လည်းကုတ်ပို့မှာပေါ့နော်ဒါဆိုရင်ကျွန်တော် okay ပြလိုက်ပါအကွေနှိပ်ပြလိုက်ခင်ဗျအကွေနှိပ်ပြလိုက်ရင်ဒါသူ verify လုပ်နေပြီပေါ့နော်ဆက်သွယ်နေပြီဖြစ်ပါတယ်ဟုတ်ကဲ့ဒီမှာ verify လုပ်ဖို့အတွက်ကဏ္ဍလေးလုံးထည့်ပေးရမှာပေါ့နော်ဒါဆိုရင်ကျွန်တော်ဒီမှာကဏ္ဍလေးလုံး incoming call ဖုန်းခေါ်လာပြီခင်ဗျကင်လိုက်မယ်နော်အဲကုတ်နံပါတ်မပို့ဘူးဖုန်းခေါ်လာတယ်ကင်လိုက်ပြီဝင်သွားပြီပေါ့နော်အဲဝင်သွားပြီဖုန်းလည်းအဲဝင်သွားပြီဒီခါလည်းကုတ်နံပါတ်ကိုထည့်လိုက်ပြီနော်အဲထည့်ပြီပါ email confirm your email တဲ့ email ထည့်ကြတယ်ပေါ့နော် review important account update card promotion and special offer ဟုတ်ကဲ့ဒါပြောမယ်ဆိုလို့ရှိရင် receipt ရရှိဖို့ပေါ့နော် important အရေးကြီးသော account update ပေါ့နော်အရေးကြီးတဲ့ account update တွေရဖို့တော့အဲ့ email လေးထည့်ပေးပါပေါ့နော်ဒါမှမဟုတ် card promotionpromotion ဆိုတာဟိုလက်ဆောင်အစ်စ်တွေပါတယ်ပေါ့နော် promotion အစ်စ်တွေပါတယ်လိုချင်တယ် special offer ပေါ့နော်သူတခြားလူတွေကပေးဖို့တဲ့ special ဥစ္စာတွေရချင်တယ်ဆိုလို့ရှိရင်တော့ email လေးထည့်ပေးလိုက်ပေါ့နော်အဲအဲ့လို email လေးထည့်ပေးခြင်းအပြင်ဘာကောင်းလဲဆိုလို့ရှိရင်အဲတခြားသောသူများလူတွေလူရဲ့ဒေါ်လာတွေလည်းကိုရအောင်ပါပေါ့နော်ကျွန်တော်တော့မိတ်ဆွေတို့ဒီမှာ email မထည့်ပြချင်တော့ဘူးနော်ဟုတ်ကဲ့အဲထည့်ပြလိုက်ကောင်းမယ်ဟုတ်ကဲ့ကျွန်တော်ထည့်ပြလိုက်မယ်နော်အဲမိတ်ဆွေတို့ email တစ်ခုရှိရင်ထည့်လိုက်ပါနော်မထည့်လည်းရတယ်ခင်ဗျာမထည့်ရင်လည်းကျွန်တော် cancel နှိပ်လိုက်ပါနော်ဒါနှိပ်လိုက်မထည့်လည်းရပါတယ်ဒါမဲ့ကျွန်တော်ထည့်ပြလိုက်ပါမယ်ခင်ဗျာကျွန်တော် email တစ်ခုထည့်ပြလိုက်မယ်email တစ်ခုထည့်ပြလိုက်မယ်ဆိုတော့ဗာ email ထည့်ကောင်းမလားဗာ email ထည့်ကောင်းမလဲဟုတ်ကဲ့ကျွန်တော် email တစ်ခုစဉ်းစားကြည့်ထည့်လိုက်မယ်နော်
လို့ရတဲ့ email တခုမှမရှိဘူးဖြစ်နေ email တခု email တခုဟုတ်ကဲ့ကျွန်တော်ထည့်လိုက်မယ် seecbor.ca ဟဲ့ဂျီမေးတစ်ခုထည့်ပေးလိုက်ပါတော့အဲဂျီမေးတစ်ခုထည့်ပေးလိုက်ပါမင်းတို့ဂျန်နေတဲ့ဂျီမေးပေါ့နော်ကို့မှာရှိတဲ့ဂျန်နေတဲ့ဂျီမေးတစ်ခုထည့်ပေးလိုက်ပါအဲကျွန်တော်ဂျီမေးတစ်ခုထည့်ပေးလိုက်ပြီညင်းကျော် okay ထည့်လိုက်မယ်နော်အဲ okay လေးနေပေးလိုက်အဲတော့ဂျီမေးတစ်ခုထည့်လိုက်ပြီထည့်ပြီးသွားခြင်း error contact you server အဲ invite your five friend your application call them the freeContact will be contact with high level expression and service zone in the Yahoo server. ဒါလည်းကကျွန်တော်တို့ဖုန်းနံပါတ်တွေကိုအလောလောက်ခိုင်းနေပါတော့။အလောလောက်ခိုင်းရင်ကျွန်တော်တို့ဖုန်းနံပါတ်တွေကိုသူကအင်တာနက်မှာတင်ထားပြီးမှဖြစ်တယ်ပေါ့နော်။တကယ်လို့ကျွန်တော်တို့ကမတော်တဆဖုန်းနံပါတ်တွေပြက်မိလို့ဖုန်းနံပါတ်တွေပျောက်သွားတယ်ဆိုရင်တော့မှကျွန်တော်တို့ဒီ software လေးကိုဖွင့်ပြီးတော့ဒီ software ထဲမှာအဲဒီဖုန်းနံပါတ်တွေကိုကျွန်တော်တို့ရဲ့ကိုယ်ပိုင်ဖုန်းနံပါတ်တွေကိုပြန်ရှာလို့ရမှာဖြစ်တယ်ပေါ့နော်။အဲဖုန်းနံပါတ်ပျောက်သွားလဲစိုးရင်စရာမရှိဘူးပေါ့နော်။အဲဒါဆိုရင်ကျွန်တော်အလောလောက်အောင်ပါပေါ့နော်။ဒါဆိုလို့ရှိရင်အလောလောက်လိုက်ပါခင်ဗျ။အဲ့တော့လောက်လိုက်လို့ဆိုရင်မတော်တဆကျွန်တော်တို့ဖုန်းနံပါတ်တွေဖိုးထဲမှာဖြတ်မိလို့ပြတ်သွားတယ်ဆိုရင်မစိုးရင်ပါနဲ့နောက်အခါအင်တာနက်ရှိတဲ့အခါမှာဒီ software လေးကိုပြန်ဖွင့်ပြီးတော့ဒီ software ထဲမှာကျွန်တော်တို့ဖုန်းနံပါတ်ကအမြဲရှိနေမှာဖြစ်ပါတယ်ဖုန်းထဲမှာပြောက်သွားပြတ်သွားလို့အဲဖုန်းပြောက်သွားလို့အဲကိုယ့်ရဲ့ဖုန်းတဲကယူသွားလို့ပြတ်သွားလို့ပါနော်ပြောက်သွားလို့အဲဖုန်းနံပါတ်တွေပြောက်သွားရင်မရှိတော့ဘူးဆိုရင်တော့မှဒီ software လေးကိုတခြားဖုန်းတစ်လုံးမှာအဲ software လေးကို download ဆွဲလိုက်ပါနော်ဒီ roller ဆိုတဲ့ software လေးကိုတခြားဖုန်းတစ်လုံးမှာ download ဆွဲလိုက်ပါဆွဲပွားရခုနကကျွန်တော်ပြခဲ့တဲ့အတိုင်းပဲအဲ gmail လေးပေါ့နော်ကိုယ့်ရဲ့ gmail လေးကိုထည့်လိုက်ပါနော်အဲထည့်ပြီးပါလို့ဆိုရင်ဒီ software လေးကိုဖွင့်လိုက်ပါဖွင့်လိုက်ပြီဆိုလို့ဆိုရင်ကိုယ့်ရဲ့ဖုန်းနံပါတ်တွေကိုပြန်ရမှာဖြစ်တယ်ပေါ့နော်ဒါကြောင့်ကျွန်တော် allow လုပ်လိုက်မှာခင်ဗျ allow လုပ်ရရင်ကျွန်တော်တို့ဖုန်းနံပါတ်တွေကိုပြန်ရမှာပေါ့နော်ဒါဆိုရင်ကျွန်တော် allow လုပ်လိုက်ပြီလုပ်လိုက်ရင်ဒါကျွန်တော်ဖုန်းနံပါတ်တွေတင်းလိုက်ယူခင်ဗျတင်းလိုက်တော့ဒါကျွန်တော်ဖုန်းနံပါတ်တွေသူ့ထဲရောက်သွားပြီပေါ့နော် software လေးရောက်သွားပြီဖြစ်ပါတယ်ဒီ software ကကျွန်တော်ဖုန်းနံပါတ်တွေသူမှတ်ထားလိုက်ပြီပေါ့နော်တကယ်လို့ကျွန်တော်ဒီဖုန်းကင်ထားတယ်ဒီဖုန်းပျောက်သွားတာဖြစ်ပြတ်သွားတာဖြစ်တယောက်လူသွားတာဖြစ်ပေါ့နော်မရှိတော့ဘူးဆိုလို့ဆိုရင်ဒီကျွန်တော်ဒီ software လေးကို international free call ဆိုတဲ့ free call application ဆိုတဲ့ software လေးကိုကျွန်တော် play store မှာတခြားဖုန်းတစ်လုံးနဲ့ download ပြီးတော့ဒါကိုဖွင့်ပြီးတော့ခုနကဂျီမေးလေးကိုပြန်ရထည့်မယ်ဆိုရင်ဒီဖုန်းနံပါတ်တွေကိုကျွန်တော်ပြန်ရမှာဖြစ်ပါတယ်မတော်တဆဖုန်းနံပါတ်ပျောက်သွားတဲ့ပုံစံလေးဒီနေ့နဲ့လည်းပြန်လို့ရတယ်ပေါ့နော်ဒါဖုန်းနံပါတ်တွေရပြီပေါ့နော်ရပြီဆိုရင်ဒါကျွန်တော်ဒီဘက်ခြံကတော့ recent ဆိုတော့မကြသေးခင်ကခေါ်လာတာပေါ့နော်မရှိဘူးပေါ့နော်ဒါ contact ဆိုတော့ကျွန်တော်တို့ဖုန်းနံပါတ်တွေပေါ့နော်ဒါအဲကျွန်တော်တို့ဖုန်းနံပါတ်လေးဝင်သွားပြီပေါ့နော်ဝင်ပြီဆိုကျွန်တော်ဖုန်းခေါ်မယ်ဆိုရင်ကျွန်တော်ဒီနေရာလေးကိုချက်နှိပ်လိုက်ပါနှိပ်ပြီးသွားရင်ကျွန်တော်တို့ဒီမှာချက်ကြည့်လိုက်မယ်ဟုတ်ကဲ့ကျွန်တော်တို့ဒီနေရာမှာပတ်စံတစ်ပြားမှာသူမပေးရသေးဘူးနော်0ဖြစ်နေတယ်နော်0ဖြစ်နေတယ်ကျွန်တော်ဖုန်းနံပါတ်ပတ်စံတစ်ပြားမရှိသေးဘူးမရှိသေးဘူးဘယ်လိုခေါ်လို့ရမှာလဲဒါဆိုရင် accredit ဆိုတဲ့ဒီနေရာလေးကိုနှိပ်လိုက်မယ်နော်အဲကျွန်တော်တို့ပတ်စံပေါင်းထည့်မယ်ဆိုတဲ့နေရာပေါ့နော် accredit ဆိုတဲ့နေရာလေးကိုနှိပ်လိုက်မယ်နှိပ်လိုက်တော့ကျွန်တော်အဟမ်းဒီမှာaccredit $8 တဲ့$4တဲ့$16ဆိုတော့ရှိတယ်ပေါ့နော်အဲကျွန်တော်ဒီမှာ$8ကိုသူပေးကြရင် $8ကျွန်တော်ထည့်ကြည့်လိုက်မယ်နော်အဲ$8ကိုနှိပ်ပြီးတော့ဒီမှာ next လေးကိုနှိပ်လိုက်မယ်ဟောဒါဆိုရင်ကျွန်တော်တို့ကဒီမှာအဲ gpay ကဝယ်ပြီးတော့အဲကျွန်တော်ထည့်လို့ရတယ်ပေါ့နော် gpay ကနဲ့ဝယ်ယူထည့်မယ်ဆိုရင် time bet 320ပေးရမယ် paypay နဲ့ထည့်မယ်ဆိုရင် time bet 249 bet ပေးရမယ်ပေါ့နော်အဲ$8ရဖို့အတွက်ပေါ့နော်အဲတကယ်လို့ကျွန်တော်တို့ဘန်ကတ်နဲ့ထည့်မယ်ဆိုရင်ထိုင်းဘတ်နဲ့ပေါ့နော်ဒါထိုင်းနဲ့ပတ်စံဖြစ်ပါတယ်မလေးဆိုရင်မလေးရင်ကတ်နဲ့ပေါ့နော်တိုးဆုံလဲယူရန်တို့ယူဟန်တို့ဘာလို့တော့အောင်မှာပေါ့နော်အဲအဲ့လိုမျိုးပတ်စံတွေအဲကိုယ့်ရဲ့မျိုးစားလိုက်ပေးရမှာပေါ့နော်ညီမဆိုရင်တော့ကြက်နဲ့ပေးရမှာဖြစ်ပါတယ်$8ရဖို့အတွက်ပေါ့နော်ဒါကျွန်တော်တို့အဲ့ဒါနှိပ်ပြီးတော့ပေးရမှာဖြစ်ပါတယ်ကျွန်တော်တို့ဒီကတ်တွေပေးပေးကတ်တွေပေးပေးကိုယ့်ရဲ့ပေးကတ်တွေဝယ်ရမှာပေါ့နော်ဒါဘန်ကတ်ရှိတဲ့ဘောကဘန်ကတ်နဲ့ထည့်ရမှာပေါ့နော်ဒါကျွန်တော်မထည့်ဘူးကျွန်တော်တို့ပတ်စံမကုန်ခံဘူးပေါ့နော်ပတ်စံမထည့်ဘူးမထည့်ရင်နောက်ပြန်ဆုပ်လိုက်မယ်ဒါကျွန်တော်တို့ပတ်စံထည့်ပြီးတော့နိုင်ငံတကာကိုဖုန်းခေါ်ဖို့တော့ဖြစ်ပါတယ်ပတ်စံလည်းထည့်ပြီးသွားရင်လည်းကျွန်တော်တို့အကြိုက်ကြီးခေါ်လို့ရတယ်ပေါ့နော်ပတ်စံစားသတ်တယ်ပေါ့နော်တကယ်လို့နိုင်ငံခြားဖုန်းခေါ်မယ်ဆိုရင်ဒီလိုနီးနဲ့ထည့်ပြီးတော့ခေါ်ကြပါပေါ့နော်ကိုယ့်ရဲ့ဖုန်းထဲမှာပတ်စံကိုဘန်ကတ်နဲ့ပဲဖြစ်ဖြစ်ပေးကတ်နဲ့ပဲဖြစ်ဖြစ်Google Play ကတ်နဲ့ပဲဖြစ်ဖြစ်ထည့်ပြီးတော့ဒီလိုမျိုး software နဲ့တုံးပြီးနိုင်ငံတကာကိုဖုန်းခေါ်ပေါ့နော်အဲ့ဒါဆိုရင်စက်တာတယ်ပေါ့နော်ဘာကုန်းမလဲခံစားမလို့တခါတည်းသူမှာနိုင်ငံကကိုရှိရပါတော့အကုတ်မှာဖုန်းနံပါတ်နောက်ပါချီပြီးတော့တန်းခေါ်လို့ရတယ်ပေါ့နော်အစားတက်တာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ကပတ်စံမရသေးဘူးပေါ့နော်ပတ်စံ free မရသေးတဲ့အတွက်ကြောင့်ကျွန်တော်တို့ဒီအကြောင်းလေးကိုနှိပ်မယ်ပေါ့နော်ဒီမှာ gap free credit ပေါ့နော် gap ဆိုတာကကျွန်တော်တို့ရယူမယ် free credit ဆိုတာကျွန်တော်တို့ပတ်စံကိုရယူမယ်ပေါ့နော်အလဲကားရယူမှာဖြစ်ပါတယ်အဲ့ဒီဒုတိယအကြောင်းလေးပေါ့နော်အဲ့အလဲကားရယူမယ်ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်လိုက်မယ်ခင်ဗျဒုတိယအကြောင်းလေးတစ်ချက်နှိပ်လိုက်တော့ဒီမှာကျွန်တော်တို့ invite friend gap $3ပေါ့နော်တကယ်ချင်းတွေကိုကျွန်တော်တို့ဖိတ်ကြမယ်ဆိုရင် $3ရမယ်ပေါ့နော် Join Test Program ကျွန်တော်တို့ဒီ software ကိုတစ်ယောက်ကဆက်သွယ်လိုက်ပြီဆိုတာနဲ့
ดอลลาร์ไม่เอาวะเนาะซื้อไปวันดอลลาร์ยามาพี่บาร์เลยโอเคเราจะรู้ดีมาแต่เงินเดียวสักไปเลยวะเนาะเราจะเอาบ้านละขนาดเดียวนี่แหละไหมนี่พี่ว่าเองจะรู้กันดีมาเซฟฟรีอาสังอาสแต่เงินเดียวกูจะเอาอาสังอาการนี้ฟรีบุ๋มไปวะเนาะเซฟฟรีอาสังอาสวาเลยจะเอาเช่นนี้แหละไหมอาบยาเลี้ยวนี่พี่ว่าเองจะรู้ดีมาที่ครูตั้งเงินเดียวกูดีบุ๋มไปวะเนาะภาษาในพี่อาเมกูบอกเลยกาวะขมยาตั้งเงินเดียวกูอีดันนั่นก็เราเชื่อมาวะเนาะ ตั้งเงินเดียวกูจันโอรุกะโอเคจันโอรุตั้งเงินเดียวกูจันโอรุปูเลยไหมเนาะตั้งเงินเดียวจะมาชิลเลยไหมชิบัวเองจันโอรุดีเนียมาดีเนียนี่อะไรอยู่จะปูเลยไหมปูเองจันโอรุดีมาฮีเดอเอ็กโกยเอ็กโกลีเอาไว้ที่ดีดอลลาร์เนาะสิบัวไปฟอร์เมนต์แต่มันได้บ่เนาะก็วันนี้อยู่ดูเว็บบุ๊กกะ ตรงตัวเราอย่างไม่พอฟรีโอเคเดี๋ยวเราไม่ได้พูดอะไรแล้วเนาะฟรีเส้นเลยก็พูดอะไรนะไม่สวยเอฟโฟนเนี่ยมาตรงตัวเราวันละไหมพี่ว่าสิไอ้พวกกูว่าเลยที่สวยเลยกูพูดอะไรรู้ร้านอะไรเนาะร้านวิวอินสตาลูวิวอัตตาตุนวิวเทเลมิสุร้านเนี่ยตัวเลยตรงตัวเราอย่างไหมกูเลยตรงตัวเราอย่างไหมวะเนาะถ้ามาเลยนี่แหละวะเนาะเส้นสุดอะไรนี่แหละไหมถ้าพูดอะไรวะเนาะไอ้เราที่พี่อะไรมาพูดอะไรมาด้วยมาด้วยวะเนาะพี่มาเชียร์ไอ้ใบสุดอ
phone number tap phone tap bila siapa ni. Nada juga ada mah price terdia jauh no terdia bangsu. Okay. Di mana kalau jauh Thailand, Thailand kalau phone call mesu lusi ni 0.04 dolar berkon lewo no. Jadi ni mah bila call mesu ni 0.125 dolar berkon lewo no. Dan tu ni di mah Estonia tu ni 0.23. United States America ujung lo phone call mesu lusi ni wano 0.008 wano. Tamane ko Tamane ko 0.008 dolar berkon lewo no. Jadi perlu yang macam mana? Tato lalum kau ngono 0.08 wano. 0.008 ka tiapie mah tiapie mah tato lalum macam mana? Tato lusi ni tiapong pong ni sebulan kau ngono sebulan kau ngono macam mana? Tato lalum muda wano. Tato ni jauh tengah ni America ujung mesu ni tato lalum muda ko si kasih kamera ulsar wano. Atau mana go jahis atau jalan, mana Amerika ukur mesuhi, Malaysia ukur mesuhi, Serupai tu, mana all country, cahdo country leh sih dia, mana all country untuk ni lah, mana cahdo negara, khusus jenis negara ni, ular di mana jahis atau jalan, mana ni mah biasa mesuhi, ni mah biru, ni mah biru ni lah, mana Brazil sama mesuhi, Brazil ni lah, mana cahdo negara ni ular sah dulu jalan, mana cahdo negara ni sah dulu mesuhi, di mana $5 $6 terkhan lah, mana pasal orang terkhan macam mana, di mana mesuhi di mana Atau mana go 0.008, mana tu cahaya lau leh tu mesti ada lah, mana. Tahun ini tambah lagi, mana. Tahun ini jero, nengah jari phone call mesu lusi, jero di sini mah, pangkalan web PP, PP kan web PP, Google PP kan web PP, mana web video jero lusi, telai mana di sana web itu pesan, telai gua ni jero lusi, nengah jauh phone call mesu ni. Tetapi silong tetap zane, phone call yang mesti barai, pesan lawan mesti usul, mana. Kau yang tengah jadi ayah go jero di mak. Free kartu suruh ni alih untuk video, aku yang tengah jenis, mana yang ni dia tengah jenis tiada aku, phone dia aku pun bilai, mana aku nak jenis pula time eh, ni mah, kat tiri, mana $3 suruh ni alih untuk video, jenis aku tengah jenis tiada aku, pula, mana asal ada pula macam suruh sih, tengah jenis tiada phone dia aku alih, pula macam aku, mana, pasal biasa sih dia pula, apa pula, jauh alih sih, ini tengah jenis lah, ini ada sih, esok aku pun video. Ada tu yang lebih sura ni, dolar, tung dolar jam apa barai, tulai jam, kulai jam apa no, tung dolar ni orang yang buat, phone call orang apa no, kalau aku mah phone orang sih ni sura sini ni, not long call, bukulai apa no, bukulai not long ni, instead mahu lebih sura ni, tung dolar jam apa no, jam apa ni, mesti salu jam apa, tung dolar sura ni, Amerika ujai kopi lu jam apa no, di sana orang ni kau le kopi lu jam apa barai, elu beli ku, di sana beli ku. Pesan macam itu, tolong tolong lah, tolong kongai bisu lu sini. Tiap hari upaya lagi ba. Upaya buat, nak kau pion down, no, nak kau pion down, nak kau jalan lu sini. Tiap hari jemput di net pion lu buat, no, pion lu buat lu sini le. Nak kupu, nak kue, nak pungtung pungtung lu buat, elu embai lu lagi buat, no. Lu buat, nak tunggu otai yang lu buat, no. Yang buat itu, ini tolong lah ni ber. Takkan dengan jauh tak kau pion buat, no. Elu ni lu sisi yang apa le. Ada pesan macam mana ni le buat, no. Nak kuat le, macam saya embai tu ni le. Pipu le buat, sih pipu sih buat, no. Tiap hari
software ရှိနေ တခြား သော video တို့ ဟာ အဲ့လို ပေါ့ နော် Instagram တို့ ပါ ရှိနေ လိုက် share ပေါ့ နော် အခုလေး တငယ် ချင်း ရှိရ နေ ရတယ် WeChat တွေ ပါ ရှိရင် လိုက် share ပေါ့ နော် share ဝ ရင် အဲ့ ဒီ ညာ မှာ တို့ တွေ သုံး မယ် ဆို ရင် တို့ ဖွင့် ရင် software တို့ လိုက် ပါတယ် ကို $3 အလေကာ ရ မှာ ဖြစ် ပါတယ် အဲ့လို $3 အလေကာ ရ ပြီး တော့ ကျွန်တော်တို့ နိုင်ငံ သား တွေ ကို phone line line call လို့ ရ ယူ ပေါ့ နော် အဲ့လို ထည့် ရတာ ပြင်း တယ် လက် လောက် ရတာ မ လုပ် ချင်း ဘူး ဆို ရင် လည်း ဒီ accurate ဆို တဲ့ နေရာ ကို နှိပ် ပြီး တော့ ကျွန်တော်တို့ bank card တွေ ရ ပတ်စံ တွေ ယူ ပြီး တော့ ကျွန်တော် $4 $6 $16 စသည် ဖြင့် ထည့် လို့ ရ တယ် ပေါ့ နော် ထည့် ဝါ ဒီလို နှိပ် ပြီး တော့ ကျွန်တော်တို့ ဒီမှာ ကိုယ့် ရဲ့ bank card နဲ့ အသုံး ပြု ပြီး ထည့် မယ် PayPal နဲ့ ထည့် မယ် Google Pay card တွေ ကို စတယ် မှာ counter တွေ မှာ ဝယ် ပြီး တော့ ပေါ့ နော် Google Pay card တွေ ဝယ် ပြီး တော့ ထည့် လိုက် ရ ပါ တယ် make payment ဆို တဲ့ နှိပ် ပြီး တော့ ထည့် ရ မှာ ပေါ့ နော် okay elo lo lo ya ba le khmyar da ga do jino lo nang ga da ga ko jino lo phone free kho jine pogo le lo wa mae ni lan le ko jino pya pe yin phit ba le khmyar okay di software le ne me sui lo phone free kho lo ya le bo no di software le lo jino pi lo pi lo wa au ma link le ma cha pi lo ba u me sui lo wa lo jine play su wa ni down wa khat de so yin no jino sa yi la ba comment ma bo no yin la yin no jino link le cha pi ma phit ba le me sui lo wa ai link ga ni lo de ku down pi do di software le ko a thong pi cha ba lo san da pi jin ba le khmyar okay ဒီလောက်ဆိုရင်မစ္စီတို့နားလည်သဘောပြုတင်ပါရဲအဲပတ်စံ $3 အလေကာရောင်းလောက်တဲ့နီးလည်းသိပါပြီအဲ$3ကိုဘယ်လိုထည့်ရမလဲဆိုတာလည်းသိပါပြီပေါ့နော်ဒီထိတ်ပွားလို့ဆိုရင်ဘယ်လိုရောင်းလောက်မလဲဆိုတာလည်းသိပါပြီအဲ$3ကိုငွေကြေးကိုခေါ်လို့ဆိုရင်အကြာကြီးခေါ်လို့ရတယ်ဆိုတဲ့အကြောင်းကိုလည်းမစ္စီတို့သိပါပြီပေါ့နော် okay ကျေးဇူးအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ဗီဒီယိုဗိုင်းလေးရတဲ့ channel တဲ့လက်မထောင်ခြင်းအဲမစ္စီတို့နဲ့ကျွန်တော်လည်းနောက်တစ်ခေါက်ပြန်ဆုံနိုင်ပါစေခြင်းကကျွန်တော်ရဲ့ဗီဒီယိုဗိုင်းညမတော်အောင်နာမစီရဲ့နေရောင် square လေးကိုလည်းအစင်းအတွင်းရောက်တော့နေရောင်လေးကိုလည်းကျေးဇူးပြုရဲ့မဲအောင်နေပေးခြင်းခလောင်းတီးပေးခြင်းတို့ကိုချီးမြှောက်တာပြရပါအောင်လို့တောင်းဆိုခြင်းပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်ရဲ့တခြားသောဤပညာတွေကိုလေ့လာကျင့်သေးတဲ့ဆိုရင်လည်းအဲကျွန်တော် YouTube channel ပေါ့နော်အဲကျွန်တော် YouTube channel မှာမိတ်ဆွေတို့ YouTube channel မှာစပောက်လေးပေါ့နော်စပောက်လေးကိုဖွင့်လိုက်ပါစပောက်ဆိုတဲ့ရှောက်ခွေးပေါ့ပေါ့နော်တစ်တာလေးတင်နေရလေးကိုနှိပ်လိုက်ပါနော်နှိပ်ပါရင်မဟပ်ပီးလို့ရေးလိုက်ပါခင်ဗျ ID happy ဆိုတာဖြစ်တဲ့အတွက်ကြောင့် ID ကိုဖြောက်ပြီးတော့ happy ပဲရေးလိုက်ပါအာ Unicode တွေနဲ့ရေးပြီးစော်ကြီးနဲ့ပဲရေးရပါတယ်ခင်ဗျအဲ့ဒါတဟာပါဇော်ကြီးလုံးတင်စံကားပြီးပေါ့နော်ဟပ်ပြီးလို့ရေးလိုက်မယ်ဆိုလို့ရှင်ရင်ပြီးရင်ရှာလိုက်ပေါ့နော်ကျွန်တော် channel လေးပေါ်လာမှာဖြစ်ပါတယ်ဒါဆိုရင်ဒီနေရာလေးကိုတစ်ချက်နှိပ်လိုက်ပေါ့နော်တစ်ချက်နှိပ်လိုက်ရင်ဒီမှာနီးပညာတွေအများကြီးမေးစုရှာကြည့်လို့ရရင်နော်အဲဒီလိုမျိုးမရှာကြည့်ဘူးဆိုရင်ဒီမှာပို့ပြီးတော့လွယ်အောင်ရှာကြည့်နေဆိုရင်ဒီမှာ playlist ဆိုတဲ့ဒီနေရာလေးကိုနှိပ်လိုက်နော်အဲဒီပါရင်ဒီမှာမေးစုလို့ဒီမှာဖုန်းကောဆိုင်ရာများ Gmail ဆိုင်ရာများ Facebook လောကြခြင်းဆိုင်ရာများအဲဒီနေရာဆိုင်မှာညှိုးဆိုပြီးတော့ဖုန်းနီးပညာဆိုင်ရာများဆိုပြီးတော့ကျွန်တော်အကန့်အကန့်နဲ့ခွဲပြီးတော့အဲဗီဒီယိုဇက်ကားတွေကိုကျွန်တော်ဆူလာပေးတာဖြစ်ပါတယ်အဲဒီမှာမေးစုလို့ကချီသူဆိုင်ရာနီးပညာဘာသာပေါက်30ပေါ့နော် Messenger နဲ့ပတ်သက်ပြီးတော့30တပုတ်ပေါ့နော်အဲဒီကနှိပ်ပြီးတော့ဒီမှာဗီဒီယိုဇက်ကားတွေကိုဝင်ကြည့်ပြီးတော့ကိုသိကျင်တာတွေကိုရှာဖွေလေ့လာလို့ရပါတယ်ဆိုတဲ့အကြောင်းကိုအသိပေးရင်းနဲ့ပဲဗီဒီယိုဖိုင်လေးကိုရနာပါမယ်အားလုံးပဲနီးပညာနဲ့ပတ်သက်ပြီးတော့ဗုဒ္ဓဖြာပြတိုးပွားကြပါစေနောက်ခါလည်းပြန်ဆုံတွေ့ကြပါဦးမယ်နော် Bye bye